မင်္ဂလာပါရှင်ဒီနေ့တော့ပဲကြာစံတုပ်စားပါမယ်ပဲကြာစံလေးကိုပဇွန်လေးရယ်မုံလာဥနီလေးရယ်တံမြာသီးလေးနဲ့ချင်ငံဆက်လေးတုပ်စားပါမယ်ပဲကြာစံလေးကိုပထမဦးစွာရေစိမ်ထားလိုက်ပါတယ်ရေနွေးဆူဆူမှာကြာစံလေးကိုပြုတ်ပါမယ်ရေအေးနဲ့ဆေးချပြီးတဲ့အခါမှာဒီလိုမျိုးလေးစစ်ထားပေးပါမယ်ပဇွန်လေးကိုလောပါတယ်ပဲကြာစံနဲ့ပဇွန်ချင်ငံဆက်တုပ်ကလေးစားလို့ရပါပြီအားလုံးပဲနေကောင်းချမ်းပါစိတ်ချမ်းသာကြပါစေနော်